ကျေးဇူးတော်ရှင်ဧကမဟာပန္ဒိတာမောဂုတ်ဆရာတော်ဘုရားကြီးမရဘူရမြို့တွင်7/8/58ဟောကြားဆုံးမတော်မူသောမာသောအကျင့်နှင့်မှန်သောအကျင့်တရားတော်ခန္ဓာကိုယ်ကြီးဖြစ်စဉ်ကိုသိပါခန္ဓာကိုယ်ထဲမှာအဖြစ်အပျက်ကိုဖန်လို့ရမယ်ရှင်းကပါစပြောနေပြောပြီးကြလားနေတယ်လေမမိကြတော့မမိရပါတယ်တို့တော့ဘယ်နေရာကနေပြီးကြလားပြတ်တယ်ဘယ်နေရာကနေဆက်တယ်ဆိုတဲ့ဥစ္စာသေးသေးချာချာမသိရသေးတဲ့တွေ့အခုတော့လက်တွေ့ဝိပဿနာကိုပဲတရားဓမ္မတွေကိုသနာတော်အဖြစ်ပြပေးမယ်လို့စိတ်ထဲမှာပေါ်ပေါက်လာဒါကြောင့်တရားဓမ္မတွေဒီလက်တွေ့ဥပ္ပနာကိုပဲဒီချိန်ကြိုးစားပါဆိုတာကိုမေတ္တာရက်တရားကိုမရတော့ပါဘူးလက်တွေ့ဥပ္ပနာကိုဖြစ်မကြိုးစားတော့ပါဘူးဆိုရန်ရှုမှန်းရှုဖြစ်နေမှာဆိုရအဲ့ကဲတော့ရန်ရှုမှန်းရှုဖြစ်နေမှာဆိုရတဲ့ဒဂရမတွေအားတဲ့ခန္ဓာကိုယ်ကြီးကဘာပါလိမ့်မလဲလို့မေးလို့ရှိရင်ပရိစ္ဆသမုပ္ပါဒ်တရားကြီးပဲလို့မှတ်ပါခန္ဓာကိုယ်ကြီးကဘာပါလိမ့်ပရိစ္ဆသမုပ္ပါဒ်တရားကြီးလို့အားလုံးမှတ်ကြစမ်းပါ၎င်းခန္ဓာကိုယ်ကြီးအဆုံးဟာဘယ်တော့ဆုံးမှာတုံးလို့မေးလို့ရှိရင်ဖြင့်ပရိစ္ဆသမုပ္ပါဒ်ဆုံးမှာဆုံးမှာပဲဒါကြောင့်ဘုရားသခင်ကရမေကြီးကခန္ဓာကိုယ်ကြီးတွေကလို့ရှင်ပရိစ္ဆေသမုပ္ပါအစဉ်တိုင်းဖြစ်နေတဲ့ခန္ဓာကိုယ်ကြီးလို့မှတ်လိုက်စမ်းပါနိဗ္ဗာန်ဆိုတာပရိစ္ဆေသမုပ္ပါအကုန်ပြတ်တာကိုဆိုသည်ပရိစ္ဆေသမုပ္ပါဆက်နေတာခန္ဓာကိုယ်ကြီးပရိစ္ဆေသမုပ္ပါပြတ်သွားတာနိဗ္ဗာန်ဒါကြောင့်ပရိစ္ဆေသမုပ္ပါကိုပဲသေသေးချာချာပြတ်ပါမယ်ကောင်းပြီဒါဖြင့်ဒကာဓမ္မတို့ပရိစ္ဆေသမုပ္ပါပြရတော့မယ်ဆိုတော့ဘုရားကဘယ်နဲ့ဘယ်ကြောင်းကြောင့်အပြခိုင်းတယ်ဆိုတာလေအကြောင်းဖော်ပြပါဦးမယ်ဘုရားကဘယ်အကြောင်းကြောင့်လုံးလို့ဆိုလို့ရှိရင်ဖြင့်ပရိစ္ဆေသမုပ္ပါအတိုင်းသွာလာနေကြတဲ့ဒကာဓမ္မတွေဟာမိစ္ဆာပရိပရာမှားသောအကျင့်ကျင့်နေတာဟိပရိစ္ဆေသမုပ္ပါကိုပြအောင်လုပ်နေတဲ့ပုဂ္ဂိုလ်ဟာတမာပရိပရာအမှန်တမ်းကျင့်နေတဲ့ပုဂ္ဂိုလ်ဒါဖြင့်ဒကာဓမ္မတို့ပရိစ္ဆေသမုပ္ပါအတိုင်းသွာလာနေကြတဲ့ဒကာဓမ္မတွေဟာတဲ့မာသောကျင့်ကျင့်နေတဲ့ပုဂ္ဂိုလ်တွေလို့မှတ်လိုက်ပါတော့ပရိစ္ဆေသမုပ္ပါသွားတဲ့အတိုင်းသွာနေကြရင်ဘာဆိုကြပါမယ်မာတဲ့ကျင့်ကျင့်နေကြတယ်လို့မှတ်လိုက်စမ်းပါပရိစ္ဆေသမုပ္ပါကြီးကဖြင့်ရှိနေတာပဲတို့တော်တပည့်တော်တို့ဒါကိုဖြတ်နေပါတယ်ဆင်ဖြင့်မှန်သောကျင့်ကျင့်နေတဲ့ပုဂ္ဂိုလ်လို့မှတ်လိုက်ပါသဘောကျပါလားပရိစ္ဆေသမုပ္ပါတိုင်သွားနေကြရင်မှားသောကျင့်ကျင့်နေတဲ့ပုဂ္ဂိုလ်လို့မှတ်လိုက်စမ်းပါပရိစ္ဆေသမုပ္ပါဖြတ်နေတဲ့ပုဂ္ဂိုလ်ဖြစ်ခဲ့လို့ရှိရင်မှန်သောကျင့်ကိုကျင့်နေတဲ့ပုဂ္ဂိုလ်လို့မှတ်လိုက်စမ်းပါတို့တော်မှချင်တော့တန်လျာဆက်နေတာဒီပရိစ္ဆေသမုပ္ပါအတိုင်းသွားနေတဲ့ပုဂ္ဂိုလ်တန်လျာဖြတ်တဲ့ဝိပဿနာလုပ်လုပ်နေတဲ့ပုဂ္ဂိုလ်ဟာတဲ့ဒကာဓမ္မတို့နိဗ္ဗာန်ရောက်တဲ့အကျင့်ကျင့်နေတာပဲဒါကြောင့်မှန်သောအကျင့်လို့ဆိုလိုက်ပါတယ်ဒါဖြင့်အလုံးဒကာဓမ္မတွေဒီပရိစ္ဆေသမုပ္ပါကိုနေတိုင်းကြပြီးဒီကလာဒဂရမတွေရှင်းတဲ့ရှင်းသွားအောင်။အော်တို့လုံနေတဲ့ခြေစုကတကယ်ခီးပေါက်လို့ရောက်ပါလားဆိုတာလေ။ကိုယ်ပိုင်ညာနဲ့ကိုယ်တိုင်ဆုံးဖြတ်ချက်ချမ်းတိုင်တဲ့အခြေအနေရအောင်ခြေစုများမှာဖြစ်လေသောကြောင့်အိမ်မှနေလို့ရှိရင်ပရိစ္ဆေသမုပ္ပါဆက်နေတယ်လို့မှတ်လိုက်စမ်းပါ။မှန်ပါဘူး။ဒါရင်မှားတော့ခြင်းအိမ်မှနေရင်ဘာလို့နေကြပါလဲ။မှန်ပါဘူး။ပရိစ္ဆေသမုပ္ပါဆက်နေတော့ကြောင့်မင်းလည်းဆိုကြပါကုလနာတော်ပိရိကာလဥပဒနာလုံးလုံးနေတဲ့ပုဂ္ဂိုလ်ကြတော့ပရိစ္ဆေသမုပ္ပါပြတ်နေတော့ကြောင့်ဘာကျင့်လို့ဆိုကြဒါဖြင့်မှန်သောကျင့်မှသာလျှင်သစ္စာဆိုင်မှားသောကျင့်ဆိုလို့ရှိရင်အဝိဇ္ဇာနဲ့တစ်ခွဲမှနေရလိမ့်မယ်လို့မှတ်လိုက်စမ်းပါဒါကြောင့်ဘုန်းကြီးတို့ဓမ္မတွေကျုပ်မအားလို့ဘုန်းကြီးတရားကိုပရိစ္ဆေသမုပ္ပါတရားတော်ကြီးကို
မနာရဘူးဆိုရင်မှားတော့ကျင့်ကျင့်နေလို့လို့မှတ်လိုက်မအားလို့မလာနိုင်တဲ့ပုဂ္ဂိုလ်ပဲလို့ဆုံးမြတ်ချက်ရပါမယ်မှားတော့ကျင့်ကိုကျင့်နေလို့လို့ဆုံးမြတ်ချက်ရပရိစ္ဆေသမုပ္ပါတရားကိုလာနာပြီးဒီကလားဩဒီလိုဖြတ်နေရပါလားလို့သိသောပုဂ္ဂိုလ်များသည်မှန်သောကျင့်ကိုကျင့်နေတဲ့ပုဂ္ဂိုလ်လို့ဆုံးဖြတ်ချက်ချရှင်းကြပါလားရှင်းပါပါဘုရားမအားလို့မလတ်လို့ဆရာသမားရှင်မရောက်နိုင်ကြဘူးမလာနိုင်ကြဘူးဆိုရင်ဖြင့်ဗာကျင့်ကျင့်နေတာမှန်ပါပါဘုရားဩဟုတ်ပြီမိစ္ဆာပရိပရာလို့ဘုရားကဟောလိုက်တယ်သရဏသံအနိဒ္ဒနာဘက်ကသံယုတ်ပါဠိတော်မှာဤတိုင်းဟောထားတယ်ခုလိုတရားနာပြီးဒီကာလတရားနာရင်နဲ့ညာနဲ့ဖြတ်အိမ်ရောက်တဲ့အခါကျတော့ပရိစ္ဆာသမုပ္ပါကြီးကညာနဲ့ဖြတ်နေလို့ရှင်မှန်သောကျင့်ကျင့်နေသောကြောင့်ဓမ္မတွေဒုက္ခသိရင်ငြိမ်းပါလိမ့်မယ်မအားလို့မလတ်လို့မလန်နိုင်ဘူးမသွားနိုင်ဘူးဆိုရင်ဖြင့်ဘာမှစွဲချက်မတင်တဲ့သူတို့ကိုဒကာသိုက်တို့ဥလှဘူးတို့ကမှားသောကျင့်ကျင့်နေလို့တဘောကြမအားလို့မလန်နိုင်ကြရင်ဘာကျင့်ကျင့်လဲအားလို့လန်နိုင်ကြပြန်တော့လေဘယ်နဲ့ဆိုကြမလဲမှန်သောကျင့်ကျင့်နေတယ်လို့မဆိုရဘူးလားအဲ့ဒါကြောင့်ခမားတို့ကမအားလို့မလတ်လို့လို့များဆင်ခြင်များလဲမဲ့စိတ်ကူးလို့ရှင်းပြန်ဩတို့မှားသောကျင့်ကျင့်နေလို့အောက်တန်လျာလမ်းကျင့်ကျင့်နေတာပဲလို့ကိုကိုကိုဆွဲချက်တင်လိုက်ပါမှန်လွန်းလို့ကိုဟောနေတယ်မှန်ပါဗျာရှင်းမလားရှင်းပါဗျာအဲ့ဒါဒကာဓမ္မတွေဝိပတိမြတ်စွာဘုရားတဲ့ကိုရမကြီးကတွေးတယ်တဲ့ဘုရားမဖြစ်မီရှေးဖို့ကာလကတွေးလိုက်ဘယ်လိုများတွေးပါလိမ့်မလို့လို့မေခွန်းထုတ်လို့ရှင်းဖြင့်ဩဇရာမရဏဆိုတဲ့အိုမှုတည်မှုဟာတတ္တဝါတွေလူတိုင်းနဲ့ဆက်ဆံနေတယ်ဇရာမရဏဆိုတဲ့အိုမှုတည်မှုဟာဘာလဲလို့အေးဒါကြောင့်ဒီဘက်ကနှစ်ခုပါဒကာဓမ္မတွေမှတ်ထားပါဇရာမရဏနော်ဒကာဓမ္မတွေဒီဘက်ကနှလုံးပြထားတာပါပါလေဇရာမရဏအင်းဒီဇရာမရဏဒီဒကာဓမ္မတွေစဉ်းစားပါ။အော်သူ့တဏ္ဍာန်လဲဇရာရှိရပဲ။အိုမှုရှိရပဲ။အင်းငါတဏ္ဍာန်မှာအိုမှုရှိရသေမှုရှိရပဲ။သေစရာတရားတွေပြည့်စုံမရှိဘူးလား။အဲဒါပဲဒကာရမတို့ပုဂ္ဂိုလ်တိုင်းမှာရှိပြီးဒကာလာနေကြတယ်ပုဂ္ဂိုလ်တိုင်းမှာရှိနေကြတယ်ပုဂ္ဂိုလ်တိုင်းမှာရှိပြီးဒကာလာနေတော့အိုမှုရှိရင်သေမှုရှိပြန်တယ်သေမှုရှိပြီးဒကာလာဒီတဲ့ဥသေးနဲ့ပဲဒီဘဝမှာဇတ်သုံးသွားပြန်တော့နောက်တခါပုဂ္ဂိုလ်တ attva ရဲ့လို့ဖြစ်လာပြန်လဲအိုမှုတည်မှုနဲ့ပဲပါလာပြန်တယ်ပါပါနောက်တခါပြိဿရင်နေပြန်တော့လည်းပါပါလာအင်းတဘောမှာလည်းအုံမှုတည်မှုနဲ့အဖော်လို့ရနောက်ဘောမှာရောတဲပင်ပန်းပါလားတရားဓမ္မတွေဖြစ်စဉ်ကဖြစ်တဘောမှာအုံမှုတည်မှုနဲ့မကင်းခဲ့ဘူးတဘောကြပါလားအုံမှုတည်မှုနဲ့မကင်းခဲ့ဘူးအဲ့ဒါဝိပတိမြတ်စွာဘုရားတင်ကရမကြီးဖယံဖြစ်ပြီကတတ္တဝါတွေအိုးလိုက်သေးလိုက်အိုးလိုက်သေးလိုက်ဖြစ်လိုက်ဖြစ်ပြန်ပြီကလားအိုးလိုက်သေးလိုက်ဩသူတို့ဖြစ်ရှင်ကဖြင့်ပမန်လိုက်တဲ့ဖြစ်ရှင်မပြောပါနဲ့တော့အိုမှုတည်မှုကိုဘယ်တော့လာရဲဆိုတာကိုလည်းမတွေးမိတော့လာရကိုလက်လက်ဆသိနိုင်တဲ့ဉာဏ်ကမပေါ်တော့ပါဘူးအိုမှုတည်မှုဘယ်ကလာမှန်းကလည်းမသိပြန်မသိပြန်တော့လာရဖြစ်တဲ့တရားမသိတော့ဒကာဓမ္မတွေလက်ဆသိမ့်ဖို့ရလဲအတော်ခဲရင်တော့မခဲရမယ်ဘူးအဲ့ဒီကတော့ခဲရမယ်ဒီကရာနေတော့ဒကာဓမ္မတို့လက်ဆလည်းမသိမ့်နိုင်ဒီဟာကြီးနဲ့လည်းဖော်လုံးနေရဆိုတော့ကျွတ်တို့ဖြစ်ရှင်ဖြင့်အကောင်းကွက်ဆိုရင်တစ်စက်မှမပါဘူးလို့ဆုံးဖြတ်ချက်ချရစမ်းပါကောင်းကွက်ကတစ်စက်မှမပါပါဘူးဒကာဓမ္မတို့နေတိုင်းဖော်လုံးနေရတာကဘာနဲ့ပါလိမ့်။အိုမှုတည်မှုပဲဆိုရတော့တကယ်သိရ။နေတိုင်းဖော်လုံးနေရတာကအိုမှုကလည်းနေတိုင်းရှိနေတော့
သင်္မှုကလည်းသေကံဤပဲပြည့်နေတာကလည်းတာမယရှိမယပိမယပင်မယဆိုတဲ့အိဘယ်ကသေချာဖြစ်ပြီးဒီကရနေတော့ကြောင့်အမြင့်ကျယ်ကျယ်နဲ့အရှိတွေးတဲ့ပုဂ္ဂိုလ်အဖြစ်ဩဒီအိုမှုသင်္မှုနဲ့ဖောလုံးနေကြဗျာအိုပြီးသေးပြန်သေးပြန်အထည်ဖြစ်အထည်ဖြစ်ပြန်အိုမှုသင်္မှုနဲ့ဖောလုံးဘယ်ချိန်ဘယ်ကာလဘယ်ဘဝများမှသူတို့လွတ်ပါမလဲဆိုတာဝိပတိမြတ်စွာဘုရားဘုရားအလောင်းဖြစ်တုန်းကပဲအမတန်ပင်ပန်းရှင်ရှာတွေးရတာတွေးရဓမ္မတို့တွေးရတာအမတန်ပင်ပန်းရှင်ရှာတယ်နှုတ်ကိုယ်ကိုယ်တိုင်တွေးကြည့်ပြန်တော့လည်းဓမ္မတို့ပဲစဉ်းစားပါတော့ဒီဘဝဘယ်သူနဲ့အမြဲဖော်လို့ရပါလိမ့်ဓမ္မတို့ဘယ်သူနဲ့ဖော်လို့ရတော့အိုမှုတည်မှုနဲ့ဖော်လုပ်ပြီးဒီကလာနေကြတော့တယ်ဆိုတာသိကြပါလားသိကြပါဘူးကောင်းပြီဒါဖြင့်အိုမှုတည်မှုနဲ့ဖော်လုပ်ပြီးဒီကလာသေပွဲနှွှဲကြပါပြီဆိုပြန်တော့နောက်တစ်ခါခန္ဓာဖြစ်ပြန်တော့လည်းဘယ်သူနဲ့ဖော်လုပ်ပါဗျာနောက်ဘယ်ခါကာလမှာအိုမှုဒုက္ခတည်မှုဒုက္ခနဲ့ကင်းခဲ့ရတယ်လို့ပြောရှိပါရဲ့အင်းဒါပြန်ဒီသူအကြောင်းကိုမရှာသေးကာလပတ်လုံးဖြင့်ဒကာဓမ္မတို့ဘယ်နည်းနဲ့မှအုံမှုတည်မှုနဲ့ဥစ္စာကွဲကြတော့မယ်မဟုတ်တော့ပါဘူးဒါပြန်သူအကြောင်းရှာကြပါစို့ဒကာဓမ္မတို့ဘုရုအကြောင်းရှာမှာပါလေအုံမှုတည်မှုအကြောင်းကိုရှာရလိမ့်မယ်ဒကာဓမ္မတို့ဘာရှာမှာပါလေရှင်းကြပါလားရှင်းကြပါလားဒါဖြင့်ဒကာဓမ္မတို့အိုမှုတည်မှုအကြောင်းဒီဘယ်ကလာပါလိမ့်မလဲဒီအိုသေးဒီဘယ်ကလာပါလိမ့်မလဲလို့မေးခွန်းထုတ်ဖို့မလိုလားမလိုပါဘူးဆိုခဲ့တော့လူတွေဖြစ်လေသောကြောင့်အိုမှုတည်မှုဒီကားလို့ဆိုလို့ရှိရင်ဖြင့်ဒကာဓမ္မတို့ပရိသေရေနေမှုကလာတာပဲဒီဘက်ကပရိသေရေလို့မှတ်ပါဒီဘက်ကအိုမှုတည်မှုလို့မှတ်ပါရှင်းကြပါလားရှင်းပါပြီဒီဘက်ကပါပါလိမ့်နှစ်ခုကဒီဘက်ကတစ်ခုကပါပါလိမ့်ပရိသေရေနေမှုဇာလိုသုံးတော့သူကဇာတိသူကဇရာမရဏသဘောကျလားဒီဘက်ကပါပါလိမ့်ဇာတိမာလို့မရဘူးဒီဘက်ကတစ်ခုလည်းကပါပါလိမ့်ဒီဘက်နှစ်ခုကဇရာမရဏဤအကြောင်းကိုရှာလိုက်လို့ရှင်ဒကာဓမ္မတို့ဇရာမရဏအလိုလိုပေါ်လာလားပရိသေရေနေမှုရှိလို့ပေါ်လာလားဒါဖြင့်ဒကာဓမ္မတို့ပရိသေရေနေမှုကအကြောင်းဇရာမရဏကရှင်းကြပါလားသေသေးချာချာကြည့်ပါဒကာဓမ္မတို့မကြည့်ရင်ဖြစ်ကုန်မဖြစ်ဘူးဆိုတဲ့အဓိပ္ပာယ်သေချာမှတ်ပါဒီတရားကငုံနာရမယ့်တရားမဟုတ်ဘူးမောပြီးနာရမယ့်တရားလို့မှတ်ပါဘယ်လိုနာရမယ့်တရားလဲမောပိနာမသာလင်ခမရိတ်ခန္ဓာဖြစ်ရှင်သိမယ်ငုံနံနေလို့ရှိရင်ဖြင့်အတန်သာကြားပြီးဒီကရာကိုရှုစရာအခြေတွေ့မှာမဟုတ်ဘူးနောက်ကိုတပည့်ကြားဗလားအဲ့ဒါကြောင့်ဘုန်းကြီးတို့ဓမ္မတွေဒီနေ့ပိုင်းမှာပြနေတာနိုင်လည်းမများပါဘူးတဏှာကြီးပဲပြနိုင်တယ်တဏှာကြီးပြတဲ့အခါကိုယ်ခန္ဓာကြီးဖြစ်ရှင်ကြီးကိုကွက်ကွက်ကွင်းကွင်းမြင်လိုက်မယ်လို့မှတ်လိုက်စမ်းကဲဒီဘက်ကနှလုံးကဘာပါလိမ့်ဒကာဓမ္မတို့ဇရာမရဏဆိုတာသင်ရှားရည်တာဇရာမရဏဒီကားလို့ရှင်အလိုလိုပေါ်လာလားအကြောင်းရှိလို့ပေါ်လာလားသူ့အကြောင်းဘာပါလိမ့်ဒကာဓမ္မတို့ဇာတိစင်စားပါရမ်းဖြေလို့မရဘူးဒကာဓမ္မတို့ဇရာမရဏဤအကြောင်းလက်သေးဘယ်လိုပါလိမ့်ဇရာမရဏဤအကြောင်းလက်သေးဘယ်လိုပါလိမ့်ဩဝိပတိမြတ်စွာဘုရားရှင်ကိုရမကြီးဘုရားအလောင်းဖြစ်ရှင်ခါကဇရာမရဏရဲ့အကြောင်းကိုရှာလိုက်တဲ့အခါကျတော့ဩဇာတိဆိုတဲ့ပရိသေရေနေမှုရှိလို့ဩသေးဆိုတဲ့ဇရာလာရာကိုလို့တွေးပြီးတပည့်ကြဒါဖြင့်နေရာဓမ္မလေးဇာတိကအကြောင်းဆိုတဲ့သမှုရိယသစ္စာဇရာမရဏကအကျိုးဆိုတဲ့ဒုက္ခသစ္စာဇာတိကအကြောင်းသမုဒိယသစ္စာလို့မှတ်လိုက်စမ်းပါဇရာမရဏကအကျိုးဒုက္ခသစ္စာလို့မှတ်လိုက်ကြစမ်းပါဓမ္မတို့ဒါပရိသံဃိရာမဲ့ပါဠိတော်မှာလည်းဤတိုင်းပါပဲဇာတိကပါလေဇရာမရဏက
အဲဒီအကြောင်းသမုဒ္ဒရာမချုပ်သေးမြာကာရပါလုံးအကျိုးဒုက္ခဟာဒကာရမတို့ရှောင်းလို့ကွင်းလို့မှလွတ်ကင်းစရာရှိရလားဒါပြန်ဒီဇာတိဆိုတာပုဂ္ဂိုလ်တ attva တွေအစပဲလူဖြစ်ခြင်းလဲဇာတိကအစနတ်ဖြစ်ခြင်းမြမာဖြစ်ခြင်းဒါပြန်ဘယ်တော့တော်မှာဆိုအစဘယ်ကတော့ဆိုတဲ့လက်သက်ပေါ်သေးဘူးလားဘုရားဘုရားရင်ကြာဒါဖြင့်ဓရမတို့ဓရမတို့မှတ်เสียရည်ကားလို့ဆိုလို့ရှိရင်ဖြင့်တဲ့ဩတို့ဒီကားလို့ဆိုရင်လူဖြစ်ရပါလေဤရှင်လေဒီဇာတိကစနတ်ဖြစ်ရပါလေဤမြမာဖြစ်ရပါလေဩခင်ဗျားတို့ဒုက္ခအကြောင်းလေးပေါ်ရပါလို့ဤဘယ်လိုဆိုလိုက်ပါလေဒုက္ခအကြောင်းလေးပေါ်ရပါလို့ဤဆိုတော့ဒုက္ခအကျိုးကြီးနဲ့ယဉ်ဆိုင်ရပါလို့ဤကလည်းပါသည်တပည့်ကြပါလားဒုက္ခအကြောင်းလေးရပါလို့ဤဆိုရင်ဒုက္ခအကျိုးကြီးနဲ့ယဉ်ဆိုင်ရပါလို့ဤကုလာဘူးပါမပါဟိုတကယ်လို့ပါမပါစဉ်းစားပါအားလုံးတရားဓမ္မတွေသဘောကျရလားယမ်းလည်းသဘောမကျပါနဲ့နှလုံးထဲဟောနေသေးတယ်မများသေးပါဘူးတရားဓမ္မတော့လူဖြစ်ရပါလေဆိုတော့ဇာတိဖြစ်ရပါလေနတ်ဖြစ်ရပါလေဇာတိဖြစ်ရပါလေမြမာဖြစ်ရပါလေဇာတိဖြစ်ရပါလေဩဇာတိဖြစ်ရလို့ရှိရင်ဖြင့်တရားဓမ္မတွေစုတောင်းသည်ဇာတိဒီဟုသောသမှုရိယသစ္စာဖြစ်ရပါလို့ဤသဘောကျလားဘာဖြစ်ရပါလို့ဤတဲ့ဇာတိဆိုတဲ့သမှုရိယသစ္စာဖြစ်ရပါလို့ဤလို့စုတောင်းလိုက်တာပဲအဲ့တော့ဇရာမရဏနဲ့ယဉ်ဆိုင်တိုးရပါလို့ဤဗါရဲပရိစ္ဆာနာပရိစ္ဆာသမုပ္ပဒီအကြောင်းနဲ့ဒီအကျိုးကိုနားမလည်သေးသေးကာလပတ်လုံးဥလာဘူးတို့တက္ကသိုက်တို့တက္ကအေးတို့ဇာတိဆူတောင်းကြီးယူတာပဲမယူဝေဘူးလားယူတာပါဗျာအာရမေယရပါလေပါဆူတောင်းယူလေးရှိပါလေဇာတိစုတောင်းอยู่လေရှိတယ်ဆိုတော့ပေါ်ပါလားဇာတိစုတောင်းอยู่တဲ့ပုဂ္ဂိုလ်ဇရာမရဏနဲ့ယဉ်ဆိုင်တွေ့ရပါလိမ့်ဇာတိစုတောင်းတဲ့ပုဂ္ဂိုလ်ပါလေဩဒါပြန်သူများပြောလားကိုတွေ့လားအခုဘာနဲ့ယဉ်ဆိုင်တွေ့နေရဩခင်ဗျားတို့ကနောက်ဘဝကဇာတိအရယူခဲ့တဲ့ဇာတိကိုသေသေးချာချာမရရကြောင်းကျိုးစားခဲ့တဲ့တရားဓမ္မတွေမို့ဒီဘဝမှာဖြင့်သွားကျွဆံပြငယ်မှုပြောက်တဲ့ဇရာနယ်လေးရင်ဆိုင်တို့ရဒီဘဝဝင်ရမှာလည်းမဝေးတော့ပါဘူးတွေ့ရတော့မှာပါပဲဆိုလိုက်ပါလားအဲဒါပြန်အိုဘွဲသေဘွဲနဲ့ရင်ဆိုင်နှွဲရပါသေးဘု து ကြောင့်ရင်ဆိုင်ဆွဲရပါလိမ့်မတော့လို့မေးလို့ရှိရင်ဇာတိရမှုကြောင့်တဘောကြဘုရားရမှုပါလေဒါကြောင့်ဘုရားကဇာတိဖြစ်เสียဇေယမရဏရှင်းမလားပါတယ်လို့ဇာတိကြောင့်ဇေယမရဏရတာဆိုတော့တရားဓမ္မတွေကလည်းမသိသေးတော့ဤကဲ့သို့ဤကြောင့်နဲ့ဤကျိုးနှစ်ခုကိုမသိသေးတဲ့အတွက်နဖြစ်ရပါလေဆိုတော့ဒီဇာတိရပါလေမြမဖြစ်ရပါလေတဘောကြပါစေကျော်ရင်းမန္တမင်းကြီးတထေးတကြွယ်ကြီးဖြစ်ရပါလို့ဆိုတာကိုဒါပြန်ဇေယမရဏနဲ့တပည့်တော်မတို့တပည့်တော်တို့နဲ့ဖြင့်ရင်ဆိုင်တိုးရပါလို့ဆိုတာကိုဒါပရိစ္ဆသမုပ္ပါနားမလည်လို့အပားတော်ဘုံကြီးတာပဲဆိုတာသိချာမှတ်ပါပရိစ္ဆသမုပ္ပါနားမလည်လို့ဘာကြီးပါလိမ့်ကြည်ပုံကကိုကိုယ်တိုင်ပဲတွေ့ရပြီမဟုတ်လားအခုဒကာရမတို့ခွဲမရခွာမရနဲ့နေရတာကိုပေါ်ကြခွဲမရခွာမရနဲ့ဒကာရမတွေအခုနေကြတာအုံမူကြီးကလည်းမန်းလေးသွားလည်းပါတာပဲတောင်ပြုတ်ပြန်လာလည်းပါတာပဲပါဘူးလားအဲသေမူကြီးကလည်းတနေ့ချက်နှီးလာတဲ့အမှုကြီးကလည်းဒကာရမတို့မန်းလေးသွားပြန်လည်းမန်းလေးနဲ့နှီးတာပဲတောင်ပြုတ်ပြန်လာပြန်တော့ပူနှီးလာဘုရားဘုရားသဘောကျတရားရဲ့သဘောကျကောင်းပြီဒါပြင်အားလုံးတရားဓမ္မတွေဇေယမရဏဘယ်ကလာတာတုံးဆိုတဲ့လက်သေးရှာလိုက်တော့တွေ့ကြပါလားဘယ်ကလာပါလဲဇာတိကလာဒါကျင်ဇာတိကသမှုရိယသစ္စာအကြောင်း
ဇေယမရဏကဒုက္ခသစ္စာဆိုတဲ့ယူတရားမရဘူးလားအင်းဒါဖြင့်ဒကာရမတို့ခင်ဗျားတို့ဓာတိကားလို့ဆိုရင်ဇာတိကိုအယယူနေတဲ့ပုဂ္ဂိုလ်သည်ဇေယမရဏနဲ့ဖြင့်တို့ခွဲလို့ခွာလို့မရတော့ဘူးဆိုတော့ဇာလဲသူများပြောမဟုတ်ပါဘူးကိုရွေးလို့သာဖွင့်လိုက်ပါတော့သဘောကျပါလားကောင်းပြီဒကာရမတို့ဒါပရိစ္ဆေသမုပ္ပါနှလုံးနဲ့ပြနေတယ်လို့သို့တော်ပရိစ္ဆေသမုပ္ပါကိုအကုန်နားလဲအောင်ဒကာရမတွေနေ့စဉ်ဆက်ပြီးနားထောင်နှလုံးနဲ့ပြညာတော်လဲဩတို့ဖြစ်တွေ့တို့မှားတော့ဘုံကဖြင့်ပေါ်ဖို့ဆိုတာတော့ယနေ့တော်တော်လေးပေါ်လာပါလေဇာတိကိုရအောင်အထုတ်မှုကြောင့်ဇေယမရဏနဲ့ခွဲမရခွာမရဖြစ်ရတော့တယ်ဆိုတာပေါ်သေးဘူးလားရှင်းရပါလားရှင်းပါပြီ။ကောင်းပြီ။ဒါဖြင့်ဒကာရမတို့ဒီဇာတိဆိုတဲ့တရားဟာပရိသေနေမှုဆိုတဲ့တရားတွေကားလို့ဆိုလို့ရှိရင်ဖြင့်ဘယ်တော့လာပါလိမ့်မလဲဆိုတဲ့မေးခွန်းထုတ်ဖို့မလိုဘူးလားမလိုပါဘူး။ကောင်းပြီ။မေးခွန်းထုတ်တဲ့အခါကျလို့ရှိရင်ဖြင့်ဒဂရမတွေမှတ်လိုက်ပါတော့ခင်ဗျားတို့ကာယကံဝစီကံမနောကံတွေရောက်လာတာပဲလို့ဒီဘက်က၃ခုမှတ်လိုက်ပါကာယကံဝစီကံမနောကံသဘောကျအင်းဒီ၃ခုကကာယကံဝစီကံမနောကံဒဂရမတို့ဒီ၃ခုကဘာပါလိမ့်ရှင်းမလားရှင်းပါဘာလဲဗျာกายกังวจีกังมโนกังဆိုတာပေါ်ကြပေါ်ပါဩဒါဖြင့်ဒကာရမတို့ခင်များတို့ကံရောက်ခင်များတို့ကံလုံးလို့ခင်များတို့ဇာတိရဒီဇာတိရတဲ့အတွက်ဇေယမရဏနဲ့ခွဲမရခွာမရဖြစ်ရတော့တယ်ဘယ်သူမှပြုလုပ်တာမဟုတ်ဘူးဆိုတာပေါ်လာကြမိမိတို့กายกังวจีกังကိုမိမိတို့ကပြုလုပ်တဲ့အတွက်ဘာရပါလိမ့်ဇာတိရလို့ဘယ်သူနဲ့ယဉ်ဆိုင်ရပေါ်လာအဲဒါဖြင့်ပရိစ္ဆေသမုပ္ပါဒေသနာတော်မှာလဲစဉ်းစားကြည့်တော့ဘဝပြည့်စရာဇာတိပေါ်လားပေါ်ပါဘူးဗါလဲခင်ဗျားတို့ရသဒ္ဒနဲ့ kait ကြလားဘဝပြည့်စရာဆိုတာကာမဘဝကာယကံဝစီကံမနောကံဤသို့ကာမဘဝပြည့်စရာဗါလဲရှင်းမလားဩဒါဖြင့်ဒကာရမတွေဒီကားလဲဆိုရင်ဒီကာယကံဒီဝစီကံဒီမနောကံတွေနှိမ့်ဆက်လိုက်တဲ့ဖြစ်ချင်းကြောင့်ဒီဇာတိကြောက်ရှိတဲ့မှာလှလာကြီးကြရတာပဲဇာတိကြောက်တဲ့လှလာကြတဲ့အခါကျလို့ရှိရင်ဇရာဆိုတဲ့ရိုက်မှုမရဏဆိုတဲ့သတ်မှုနဲ့ဖြင့်မယုံနိုင်မကန်နိုင်ခံရတော့တယ်ဆိုတာဆုံးဖြတ်ချက်ချပါတော့ဘလောက်များခင်ဗျားတို့ဖြစ်ထွေသိုးရနေတယ်ဆိုတာပေါ်ကြရှင်းမလားရှင်းပြီတရားဓမ္မတွေတော်တော်ရှင်းသွားပြီနော်ကာယပါဠိတော်ကိုရွတ်လိုက်ပါတော့လို့ဆိုတော့ဘဝပြည့်စရာဇာတိဒီဘက်ကတက်လာဖြစ်ဇာတိပြည့်စရာဩနှစ်လာဖြစ်တယ်တရားဓမ္မတို့မဖြစ်ဘူးလားဒါဖြင့်၃យ៉ាងတက်ဖြစ်တက်ချောင်းနှစ်ဖြစ်တယ်ဆိုတော့ပါဠိတော်နဲ့ရောကိုက်မကိုက်အင်းဒါဖြင့်ဒကာရမတို့ဒီကာယကံဝစီကံမနောကံဆိုတော့ကာယကံနဲ့လူပြေလူချင်းတို့ကာယကံနဲ့လောက်ချီပြီးဖျားရှိခိုးနတ်ဖြစ်ခြင်းတို့ဖျားရှိခိုးဆိုတဲ့ကာယကံတွေပေါ့ဗျာဗဇက်ကလည်းဩကာသဩကာသနဲ့ဝစီကံလူနတ်ဖြစ်ခြင်းလို့ရွတ်တဲ့ဝစီကံတွေကလည်းဝစီကံပဲစိတ်တွေကလည်းမနောတွေကလည်းဖြစ်ခြင်းတို့ဖျားကြီးညိုပြီးမနောကံနဲ့ကြီးညိုလူဘဝနတ်ဘဝလူချင်းတို့ကြီးညိုလို့ရှိရင်ဖြစ်မနောကံငုံဖြစ်ဘူးဒါပြန်ဒီသုံးခုကပါတဲ့ကာယကံဝစီကံမနောကံဒကာရမတို့ပါတဲ့လုံးဒီကံတွေဒီခင်ဗျားတို့သုတေမနေသေးလွန်တဲ့အခါကျတော့ကာမဘဝပြည့်စရာဘယ်နဲ့ဆိုရဟောဇာတိကြောက်ထဲကြအမေဝန်ကောင်းနေဦးသောဇာတိကြောက်ထဲကြပါတယ်မကြလားအဲ့ဒါကြောင့်ပရိစ္ဆေသမုပ္ပါဒေသနာတော်မှာဖြင့်တရားဓမ္မတို့အကောင်းကိုမပါဘူးအစိုးကြီးပဲဆိုတာဖြင့်ဒါကြောင့်ဒီတရားမနာနိုင်လို့နေကြလို့ရှိရင်ဒီလမ်းတိုင်းသွားနေလို့လို့ဆုံးဖြတ်ချက်ချဒီပရိစ္ဆေသမုပ္ပါအနုလောမအစဉ်တိုင်းသွားနေရလို့တပည့်တော်တို့ဖြင့်ဗျာတရားမနာဖြစ်ဘူးတရားအာမထုတ်ဖြစ်ဘူးဘာကြောင့်တော့လို့မေးကြရှိတော့
ဒီကာယကံကုသိုလ်ကာယကံကုသိုလ်ဝစီကံကုသိုလ်မနောကံကုသိုလ်တဏိကာယကံအကုသိုလ်ဝစီကံအကုသိုလ်ဘာမရှိဘူးလဲမနောကံအကုသိုလ်တွေဒါတွေတွေးတော့ဆာပြီးဒီကလာနေရတာနဲ့ဗျာတပည့်ရလို့ရှင်းနောက်ရေးတွေတွေးရဗျာသားနဲ့သမီးနဲ့ပြည့်စုံနဲ့နေရတော့တပည့်ရလို့ဒါတွေဟာမလုဖဲလည်းမဖြစ်ဘူးဆိုပြီးကဒီပရိစ္ဆသမုပ္ပါဒတပည့်ရလို့မလုဖဲမဖြစ်ဘူးဗျာလို့ပြောတယ်ဘာပြောတာပါလဲခင်ဗျားတို့မို့ရဲတင်းတင်းပြဲပါလေဗျာဒကာရမတို့ဒီပရိစ္ဆသမုပ္ပါကိုမလုဖဲမဖြစ်ဘူးဗျာမလို့ရံတည်းရဲ့ချောင်းမကြရဘူးဒါကြောင့်ချောင်းကြနေကြကြနေတယ်ဖေရရှင်းမလားရှင်းပါဘာလည်းတော့ချောင်းကြနေကြကြနေတို့တော့ခင်ဗျားတို့ဗဇက်ကတော့ရိုင်းလုံးမဖွင့်ဘူးအလုတ်သွားကဤတိုင်းပဲသဘောကျလားဗဇက်ကတော့မဖွင့်နိုင်ရတော့ဘယ်နဲ့ကြောင်ရိုင်းလုံးမဖွင့်မရခြင်းနဲ့ဖေရအဖြစ်ကတော့ဖြင့်ဒီဇာတိကြောင့်ကြကြနေတာအမှန်ပါပဲဒါကြောင့်တည်းရဲ့တို့တရားနာတာမအားဘူးတရားထုတ်ကြလည်းအချိန်မရဘူးဒီရောက်လန်းကိုအမှန်တိုင်းပြေးနေရလို့ပါရှင်းမလားအမလေးသနာစရာကောင်းတယ်ဒါကြတဲ့အားလုံးသနာစရာကောင်းတယ်ဆိုတာပေါ်ကြပါလားအင်းဒါဖြင့်ဘုန်းကြီးတို့ဒကာရမတွေဒီကားလို့ဆိုလို့ရှိရင်မအားရဟာဘာပါလို့မတုံးဆိုတော့ဩပရိစ္ဆသမုပ္ပါအတိုင်းလမ်းလျှောက်နေလို့ခရားမအားရဘာပါလိုက်ပရိစ္ဆေသမုပ္ပါအတိုင်းလမ်းလျှောက်နေလို့ဆိုတာပေါ်ဗလားအဲ့ဒါခင်ဗျားတို့မျိုးဆုံးသုံးကလောက်ရောက်ကြတယ်ဆိုတာမှတ်ပါပါတယ်တော့ရှင်းမလားဒေါ်ကြီးတို့လူစုတွေရှင်းမလားမအားရလားဗျာမအားရခင်ဗျားတို့မအားရကိုတော့ဘုန်းကြီးတို့ကတော့ဖြင့်ခင်ဗျားတို့မအားရကိုဘယ်လိုသိပါလိမ့်မလို့ဆိုတော့ဒီလမ်းလျှောက်ပြင်းနေလို့မအားရဒီကာယကံဝစီကံမနောကံတွေကလည်းပြောစရာနဲ့ဆိုစရာနဲ့လှုပ်စရာနဲ့ခြံစရာနဲ့ကြောင်းကြစရာနဲ့ဆွေရင်စရာတွေနဲ့ဒီကာယခံဝစီကံမနောကံတွေလှုပ်မလှုပ်ဘူးလှုပ်တဲ့အခါကျတော့ဒီကာမဘဝပြည့်စရာဘာလဲ။ဩအိမ်မှာဘာလုပ်နေကြတုံးဆိုယောက်ျားဘုလုပ်နေတယ်ဖေ။ဘာလုပ်နေကြ။ယောက်ျားအဲ့ဒါမအားဘူးဆိုတာယောက်ျားတာပဲ။မအားလို့ဒီပရိစ္ဆေသမုပ္ပါမဖြတ်နိုင်ဘူးဖေ။အာမထုတ်နိုင်ဘူးဖေဆိုတာဒီအစဉ်တိုင်းပြေးပြရစီဖေရဆိုတာနဲ့ဘာထူးသေးလဲကာမဘဝပြည့်စရာဇာတိပြည့်စရာဩဒီလမ်းလျှောက်နေလို့ဖေဒီလမ်းလျှောက်နေလို့ဖေတပည့်တော်မအားလားပေါ်လားနောက်ကရကားလေးခင်ဗျားတို့မအားလားဘာပါလိမ့်မလို့ပရိစ္ဆေသမုပ္ပါအစဉ်တိုင်းလမ်းလျှောက်နေလို့ပရိစ္ဆေသမုပ္ပါဆိုတာဖွင့်လိုက်စမ်းပါဦးဒုက္ခအစုကြီးကိုဆိုတာနောက်ဆုံးမှာလည်းဒုက္ခပဲရှိအခုတွေ့ရတာတွေကဒုက္ခအဲ့ဒီဒုက္ခလမ်းကြီးကိုအစဉ်တိုင်းရှောင်နေရလို့တပည့်တော်တို့ဖြင့်ဗျာမအားရပါပဲဆိုတော့ပေါ်ရပေါ်ပါပါအဲ့ဒါခင်ဗျားတို့မျိုးသုံးသုံးလောက်အဖြစ်ကဖြစ်ကြမ်းလိုက်တဲ့ဖြစ်ချင်းမပြောပါနဲ့တော့ခင်ဗျားတို့ကျင်းတော့ဖြင့်တဲအစဉ်ပြေဗျာတရားနာလိုက်ဦးမလားအိုးစိတ်ထဲကတော့အာယုံရှိပါရဲ့ပြောကြဦးလားစိတ်ထဲကတော့အာယုံရှိပါရဲ့စိတ်တွေကတော့အာမရှိပါရဲ့တဲ့မလွဲသာတဲ့ကိစ္စရှိဘာလဲဒီရောက်ဆင်းမဲ့ကိစ္စရှိရိပ်မိလားမလွဲသာတဲ့ကိစ္စဆိုတော့ရောက်ဆင်းမဲ့ကိစ္စပြောဒီကာယကံကလည်းမအားဘူးဝစီကံကရောမနောကံကအဲ့ဒီမအားတာဟူသေးတာလေဒကာရမတို့လောဘနဲ့မအားဒေါသနဲ့မအားမောဟနဲ့မအားဒီလိုမရှိဘူးလားအဲ့ဒီကတည်းတနည်းအားဖြင့်လည်းခင်ဗျားတို့ဒီကားလို့ဆိုလို့ရှိရင်ဖြင့်ကာယကံကုသိုလ်ဝစီကံကုသိုလ်မနောကံကုသိုလ်ဘုဘွားတောင်းတဲ့လှုပ်တဲ့ကုသိုလ်မျိုးနဲ့မအားလို့ရှိရင်လဲယောက်ကြတာပဲလို့မှားရှင်းမလားဒါဖြင့်ယောက်ကြတယ်ဆိုတော့ဓမ္မတွေကကုသိုလ်လုပ်လဲယောက်ကြတယ်ဆိုတော့ကလူနာပြမသတ္တဝါတို့ပြိတ္တိနေမှုကိုကြိုက်ပြီးလုပ်လို့ရှိရင်တော့ယောက်ကြတာပဲသဘောကျဘူးလားဒါဖြင့်ယောက်မကြတယ်ကြတယ်ပါဠိတော်ကကာမဘဝပြည့်စရာဟုတ်ဇာတိတိဥဒ္ဒေကြောက်ဟာသေးသလားသေးပါဘူး6လ껙ဆယ်လအဝတ်မကပ်ဖဲနဲ့အစားဘရုံမှာကျွေးမဲ့လူမရှိမှန်းနဲ့ဒုက္ခိတအဖြစ်နဲ့နေရတာမှန်ပါဘူးဒီကြောက်သေးတဲ့ကြောက်လို့ဆိုကြမှာမသေးပါဘူးဘာရဲ့သေးတဲ့ကြောက်လားကြီးတဲ့ကြောက်လားအဲ့ဒါခင်ဗျားတို့ဒီတရားကိုလည်းမနာရပါဘူးမအားလို့မလားလို့လောကီရေးရာအယောင်းဝယ်လေးကလည်းမပြတ်လို့
အယောင်းဝယ်မပြတ်တယ်ဆိုတော့ဒီကာယကံမရှိကံမပြတ်ဘူးပြောစရာလေးမပြတ်ဘူးယူစရာလေးအေးကြားနေတဲ့စကားလေးကစကားလေးကချွင်းချက်ရှိနေသေးတယ်သဘောကျအဲ့ဒါလေးကြောင့်မအားတော့ကာယကံမရှိကံလေးကြောင့်မအားကာယကံမရှိကံလှုပ်ရှားမရှိဘူးလားအဲ့ဒီဓာရီလှုပ်နေတော့ကာယကံဝစီကံမနောကံကိုကာမဘဝသဘောကျကာယကံဝစီကံမနောကံကိုဗါတဲ့ကာမဘဝဖြစ်เสียဩတပည့်တော်တို့ယောက်ျားစရာလေးရှိသေးလို့ဒီနေ့ဖြင့်တရားလဲအမထုတ်သေးပါဘူးနာလဲမနာသေးပါဘူးဆိုတော့အဲ့ဒီလိုတောင်းပါရင်ကောင်းတယ်ကောင်းဘူးလားကောင်းပါခင်ဗျားတို့နာစီခြင်းလို့ပြောတာမဟုတ်ပါဘူးဖြစ်စဉ်တိုင်းကိုပြောသနာလို့ပြောတာပါရှင်းမလားဒါပြန်မအားတဲ့ပုဂ္ဂိုလ်မှာဘာလို့ရှိတယ်ဆိုတာပေါ်ဗလားပါပါပရိစ္ဆေသမုပ္ပါအစဉ်တိုင်းပြည့်မှုအလို့ရှိနေတယ်ဖျက်ကာမဘဝဖြစ်เสียဇာတိဖြစ်เสียဩဒီကြောက်ပြေးเสียရှိနေလို့မအားတာဖျက်ပေါ်ဗလားဘာကြောင့်မအားပါလဲရောက်ပြေးเสียရှိနေလို့မအားတာပဲဆိုတာကောင်းကောင်းပေါ်သေးဘူးလားဒါပြန်ဒကာရမတို့ကာယကံစီကံမနောကံဆိုတဲ့ကာမဘဝကြောင့်ဘာဖြစ်တယ်ဇာတိဆိုတဲ့ရောက်သေးကြတဲ့ခါကျတော့ဇရာကရိုက်မရဏကတတ်တယ်ဒါဖြင့်ရောက်ကြအသက်ခံရာကိစ္စရှိရောက်ကြပြီးဒီကလာအရိုက်နဲ့ခံပြီးဒီကလာသေဝဲဝင်ရာရှိတာနဲ့တတိတော်တော့မအားဘူးဆိုတာဒါရဲတာဖွင့်လိုက်ပါတော့ပေါ်ပါလားဘာကြောင့်မအားကြပါလိမ့်ရောက်ကြပြီးအရိုက်ခံရာလေးရှိသေးသေးဘောဝင်ကြရလေရတယ်အဲ့ဒါကြောင့်ဖရာဆိုတော့ဒီပြိဿသမုပ္ပါတိုင်းပြေးเสียရှိလို့ဘလောက်နဲ့နာဒီတရားမျိုးကိုမနာရတော့ဘူးဆိုလို့ရှိရင်ခမားတို့ပြိယေတွေဟာအဖို့တန်တယ်လို့ထင်နေတာတကယ်ကိုပဲဆိုရတာပဲတဲ့ဒကာဓမ္မတို့ဟင်ဆိုရဘူးလားဟောကြရလားဟောပါဘူးအဲ့ဒါကြောင့်ခမားတို့ဒီလက်တွေ့ဥပဒနာကိုပြပေးမယ်ဆိုတော့ဆိုဥပဒနာမပြခင်အပြစ်သင့်တာတွေပြတော့ရှိသေးတယ်။ဥပဒနာမပြသေးပါဘူးတရားဓမ္မတို့။ဥပဒနာပြပါလား။မပြသေးပါဘူး။မပြသေးပါဘူးတရားဓမ္မတို့။ခမားတို့ပြိယေတွေခမားတို့တာယသမီးရေးစီးပွားရေးကိစ္စရှုပ်ပုံတွေဟာအော်တို့တွေဘာကြောင့်ရှုပ်ရတယ်။ရှုပ်ရှင်းကြောင့်ဘယ်လိုတို့တွေကားလို့ချင်းအရှိုးအပြစ်တွေ့ရတယ်ဆိုတာမပေါ်သေးဘူးလား။ပေါ်ရင်နော်ဒီကာယကံဝစီကံမအားတာကကာမဘဝကာမဘဝလောက်တဲ့ပုဂ္ဂိုလ်ကကာမဘဝပြည့်စရာဇာတိတွေ့ရတော့မယ်ဇာတိကဘာသစ္စာလဲဟုတ်တယ်တဲ့ဇာတိပိဒုက္ခသစ္စာလို့သတိပဋ္ဌာန်ပါဠိတော်သိချာဟောသောကြောင့်တတိတော်ဒီမအားတာဒီဒုက္ခရောက်ဖို့မအားတာပါဗျာဟုတ်လားသဘောကျဇာမရဏဟောဘာသစ္စာလဲရှင်းမလားအဲ့ဒါပြန်တပည့်တော်ဒီကားလို့ဆိုလို့ရှိရင်ကာယကံဝစီကံမနောကံအလုပ်တွေနဲ့လှုပ်လို့မအားနေတာဒီဒီကံတွေကဒီဇာတိဆိုတဲ့အကျိုးပေးလာရမှာမလားပဲဇာတိအကျိုးပေးလာလို့ရှိရင်ဇာမရဏနဲ့အသက်ထွက်ရမယ်ဆိုတာရောမသေးကြဘူးလားဒါပြန်ဘုန်းကြီးတရားဓမ္မတွေအခုတွေ့လို့ဒီလိုပြောလို့ရှိရင်ဖြင့်အခုပဲနားထောင်လိုက်ပါတရားဖြတ်ခန်းကိုလည်းသေးသေးချာချာပြပါမယ်။ထို့သောတဏှိရဲနာလို့တော့မရောက်ဘူး။ကိုယ့်အဖြစ်ဆိုးကိုကိုအောင်ပြောရစီအောင်။ခင်ဗျားတို့ကဟုတ်လားလူလူချင်းကရှာယုံပါတဲ့အတိုင်းလှဲ့တဲ့တရားတွေလှဲ့ပြီးကြလားပြောတာတွေကဘယ်ပြည့်စင့်တယ်ဆိုတာသိအောင်လို့ဖော်ပြောနေရ။မပြောတတ်ဘူးလား။ကာယကံဝစီကံမနောကံဆိုတာလူတိုင်းကင်းကြရတာ။အဲကိုယ်နဲ့လောက်ရမယ်လို့ရှိတယ်။ဗဇ္ဇနဲ့လောက်ရမယ်လို့ရှိတယ်။စိတ်သေးကတွေးဆနေရမယ်လို့။အဲ့ဒီအလုတ်တွေကခင်ဗျားတို့လူတိုင်းကြီးရှိနေတော့သူတော်ကောင်းလို့ဖြစ်တဲ့ပရိစ္ဆေသမုပ္ပါဖြတ်ခမ်းတရားရှင်းမလား။မနာနိုင်ဘူးခင်ဗျာ။မနာနိုင်ဘူးအလုတ်တွေကမပြေးမပြတ်နဲ့။တပည့်တော်တို့ဖြင့်အမှန်အကျတဲ့တွေ့နေလို့နာလည်းမနာနိုင်ဘူး၊ကျင့်လည်းမကျင့်နိုင်ဘူးဆိုတာဒီကာမဘဝတွေလုံနေတာ။ကာမဘဝဖြစ်เสียဇာတိရောက်ကြတော့မယ်သူတောက်ချိုတော့ဒီဒုက္ခရောက်တော့မယ်သူလိန်တော့ဒီဒုက္ခရောက်တော့မယ်မရောက်ပဲဘူးလားဇာတိဖြစ်เสีย
ဇေယမရဏလာမယ်ဥပဒေပွဲမတွေ့ရပဲဘူးလားဒါကြောင့်ဒကာဓမ္မတွေဝိပဿနာလို့ခွန်ကြီးကပေးထားမလုပ်ဖြစ်တာဒီဒီခါဒီကံတွေအကြောင်းခရားတပည့်ကြလုပ်ဖြစ်ရင်ဒီကံတွေပြတ်မလုပ်ဖြစ်တော့ဒီကံဒီကိစ္စတွေကမရှိဘူးလားကိုယ်နဲ့လုပ်ရမယ်လို့ပဇာနဲ့လုပ်ရမယ်လို့စိတ်နဲ့လုပ်ရမယ်လို့အဲ့ဒီလုပ်တရားရှိမလဲဘူးလားစီပါရနဲ့ပတ်သက်ရင်ဒါရသမီးနဲ့ကိစ္စရေးပတ်သက်ရင်စုပြင်းညာရကနဲ့ပတ်သက်တဲ့ကိစ္စမရှိပဲဘူးလားအဲ့ဒါတွေကကာယကံဝစီကံမနောကံဆိုတဲ့ကမ္မဘဝရှင်းမလားကမ္မဘဝပြည့်စည်ရန်ဩတပည့်တော်မအားတာဒီကံဒီအလုပ်တွေလုပ်နေရတော့မအားတာမအားတဲ့တွေပရိစ္ဆေသမုပ္ပါကပြတ်သေးရလားမပြတ်ဘူးဒီဘက်ဇာတိပဲဆက်လာမဆက်ဘူးလားဇာတိပဲဆက်လိုက်တဲ့အခါကျတော့ရောင်လို့ကွင်းလို့ရသေးရလားဇာမရဏတွေ့ရဥပ္ပတိဘွယ်တွေ့ရဩဒကာဓမ္မတွေအိမ်မြောင်မအားတာများဘာများဖြစ်နေကြပါလိမ့်မလို့ဆိုလို့ရှိရင်ဖြင့်ပရိစ္ဆေနေမှုကိစ္စကတပည့်တော်ကြုံရင်သေးလို့ခရားဒါကြောင့်ကာယကံဝစီကံမနောကံနေနဲ့မအားပဲဖြစ်နေအဲ့ဒီမဟာရာဒီဘာကြုံရင်တော့ပါလေကျေကျေပြောပါဘာကြုံရင်ကြပါလေပရိသေရေနေမှုနဲ့ကြုံရင်လို့ပါခင်ဗျာပရိသေရေနေမှုနဲ့ကြုံတဲ့ပုဂ္ဂိုလ်ဟာအိုပွဲပေပွဲနဲ့ကောမလွဲရင်ရင်ဆိုင်ရမယ်ဆိုတာကရှင်းမှာပဲမရှင်းဘူးလားအေးဒါကြောင့်ဘုန်းကြီးတို့တရားဓမ္မတွေခင်ဗျားတို့မအားတော့ဒုက္ခရောက်တယ်ဆိုတာကောသေးကြပါလားဒါကြောင့်မျိုးဆုံးတွေရှောင်မရှောင်တယ်မူလားကိစ္စလေးကကိစ္စကလေးကအရင်ဆုံးတာပြောတော့မဖြစ်တော့မဖြစ်တော့ပါဘူးမဖြစ်တော့ဘယ်မှာလဲကိုမပါမပြီးလို့အမှန်မျိုးဆုံးများသုံးလို့ပြီတော်တော့ကိုယင်တယ်လို့ထင်လိုက်ယင်လာယင်တယ်ဒီဘက်ရောက်ကြသွားပြီမကြသေးဘူးလားဒီဘက်နှစ်ခုနဲ့ယင်မဆိုင်ရဘူးလားအမှန်လေသုံးချိုတော့ခင်ဗျားတို့ဒုက္ခရောက်ပါလားပါတယ်နှုတ်ချိုတော့ဒုက္ခရောက်တယ်ဆိုတာကောင်းကောင်းရှင်းမလားအဲ့ဒါခင်ဗျားတို့ကဖြင့်အဲဒီလိုပြောလိုက်တော့မှာပဲခန္ဓာကြီးလည်းရှိပါရဲ့ကိုယ်လည်းအဲနှုတ်ကြမ်းတာလည်းမဟုတ်ပါဘူးအမှန်လည်းပြောရတယ်ရောက်လိုက်တာပါပဲကိုယ်ကိစ္စကလည်းမြင်တဲ့အတိုင်းပဲအမှားလေးတခါတည်းတခါဓမ္မတွေကတော်တော့ဘုန်းကြီးနဲ့တော်တော့လူများကြလာလို့ရှိရင်ဖြင့်အပေသွားမှာတောင်မှပဲတခါတည်းနှုတ်ချူပြီးသွားလိုက်သေးတယ်မှန်ပါပါအတော်မဆိုးဘူးလားမှန်ပါပါဘယ်လိုနေရာဓမ္မတွေသဘောပါကြရလားသဘောမပါရင်လည်းကိုယ့်အလုပ်ပဲခင်ဗျားတို့ပါသပါကြမှန်ပါပါရင်းပြီလားသူများအလုပ်လားကိုယ်သုံးနှုတ်နေတဲ့အလုပ်လားကိုယ်သုံးနှုတ်နေတဲ့အလုပ်ပါရှင်းမလားဒါပြန်တော့ဒီသုံးဒီနှုတ်တွေကိုအကုန်ဖြတ်ပါတရားနာတော်ကြဆိုတော့အကျုပ်မှာခုမြင်တဲ့အတိုင်းပဲလုံးမနေနဲ့လုံးမနေမြင်တဲ့အတိုင်းပဲဆိုရင်ဇာတိရောက်သွားရမယ်။ဇာမရဏရောက်သွားရမယ်။ဒါပြောလိုက်တာပဲ။ရှင်းမလား?ရှင်းပါပြီ။အေးဒါဖြင့်ဒီကာယကံဝစီကံဒီကာရမဘယ်ကလာတယ်ဆိုတော့လက်သေးရှာကြပါဦးလို့နော်။ကာယကံဝစီကံဆိုတဲ့ဥစ္စာဒီကာရမတို့ဥပါဒံဆိုတဲ့တရားကြောင့်လာတယ်။ကိုယ်ပစ္စည်းဆွဲလန်းတဲ့ဥပါဒံရောက်ကာယကံဝစီကံနဲ့လောက်အောင်မှာကိုရခြင်းနဲ့ပစ္စည်းဆွဲလန်းနေတာနဲ့ကာယကံဝစီကံနဲ့ပြောမှဆိုမှပြီးမှအင်းဥပါဒံဒီကားလို့ဆိုရင်ဖြင့်လောဘတဲ့ရှားပေါင်းများစွာကြီးလို့ဘုရားကဥပါဒံကိုခေါ်လိုက်လောဘတဲ့ရှားပေါင်းများစွာကြီးလို့သူ့ဘာခေါ်တော့ဒါပြန်ဥပါဒံနာပစ္စည်းဟာဘဝကာမဘဝဥပါဒံရောက်ဒီကံนี่ဖြစ်ကမ္မဘဝဖြစ်တာကမ္မဘဝဖြစ်လို့ဒီဇာတိဖြစ်ရဒီဇာတိဖြစ်လို့ဒီဇာမရဏနဲ့ယင်ဆိုင်ရသဘောကျလားဒါပြန်ဒကာဓမ္မတို့ခမည်းတော်သုံးနှုံးပြီးဒကာလန်လဲလိုက်တာပစ္စည်းပေါ်နေကြအောင်သာသမိပေါ်နေကြအောင်ဥပါဒံရှိနေလို့ဒီကာယကံဝစီကံတွေနဲ့ခမည်းတော်တရားမနာဖြစ်တာပဲတရားအာမထုတ်ဖြစ်တာပဲဆိုได้ဗလားကြောက်เสียကောင်းရင်ဒါဗျာကိုကိုကိုနစ်အောင်ပဲတခါတည်းကြံရင်နေတော့တယ်ဆိုတဲ့အဓိပ္ပာယ်ကလည်းအတော်ကိုမှန်းနေပြီခင်ဗျားတို့အသက်ရှည်လေလေဒီကာယကံမစီကံများလေလေများလေလေယောက်ျားလေယောက်ျားလေလေဒုက္ခမလွတ်လေလေဆိုတာရောပေါ်သေးဘူးလား
ကဲဒါဖြင့်ဒကာရမတို့ဩတို့ဟာတို့အနေနဲ့တို့တော့ဖြင့်အတော်ရင်ကြီးနေတယ်အောင်းမေ့တာပဲရင်ကြီးသလောက်အရှိတံမာလာသံလျာခရီးလာမှာမတံဘူးလားရင်ကြီးအမျိုးဆုံးသုံးသလောက်သံလျာခရီးလာမှာအတော်ရှမ်းသွားမကြံဘူးလားပေါ်ကြဘူးလားအင်းဆိုးလိုက်တယ်ဒကာရမတွေမပြောပါနဲ့လားဒီတရားမျိုးကိုမနာရတော့ဘူးဆိုလို့ရှိရင်ကျုပ်ပူတာလေးလည်းလှူးနေတာပဲစားဖို့ကတည်းကတော့ဖောက်ပါဘူးလှူဖို့တမ်းဖို့ပါပဲအဲလှူဖို့တမ်းဖို့ပါပဲလို့ဆိုရတာကခင်ဗျားတို့လှူမှုတမ်းဖို့ဒီကားလေဆိုလို့ရှိရင်ဖြင့်တဲ့ပရိစ္ဆေသမုပ္ပါကိုပြအောင်မလုပ်နိုင်လို့ရှိရင်ဖြင့်ဒီဒုက္ခပဲပြန်ရဒီတဲ့လှူတဲ့တန်းနဲ့စေတံကံနေပါဘူးလားမလှူတော့လို့ရှိရင်ဒီဒုက္ခရမှာပဲဒီဒုက္ခရရင်ဒီဒုက္ခနှစ်ခုနဲ့ရင်ဆိုင်ရမှာဆိုတာတော့အမတားမသေးကြဘူးလားပေါ်ကြဒါကြောင့်တရားဓမ္မတွေအကြောင်းပြနေပါလေခင်ဗျားတို့ကာယကံဝစီကံအလုပ်တွေကမအားတာဘယ်နဲ့ကြောင့်မအားပါလိမ့်မလို့ဆိုတော့ဥပါဒံကြောင့်ပစ္စည်းဆွဲလန်းသာသမီဆွဲလန်းနေပါတော့ဒါကြောင့်မအားမအားတော့ဒီကံနဲ့မနေရဘူးလားကာယကံနဲ့နေရတယ်ကိုကြီးနဲ့သွားလိုက်လာလိုက်ဝစီကံနဲ့ပြောဆိုနေရမနောကံနဲ့တွေးဆနေရနေရတာဒီကံတွေကြောင့်ဘာဖြစ်တော့ဇာတိဖြစ်ပေရိရှားမဲ့ဇာတိဖြစ်ဇာတိဖြစ်လို့ဘာရဒါဖြင့်တရားဓမ္မတို့ခမည်းတော်မအားတာရိပ်မိပါပြီဒီဥပါဒံကြောင့်ဘာကမင်းနဲ့ပြည့်စုံဥစ္စာကိုဆွဲလန်းတဲ့ဘာတော့ရှင်းမလားကောင်းပြီဒါဖြင့်ဒီဥပါဒံဟာဘယ်ကလာသရုံးဆိုတဲ့လက်တယ်ကိုပြောင်းပြန်ရှာပါဥပါဒံဘယ်ကလာတယ်ဆိုတာကြောင်းမြန်ရှာလိုက်တော့မှတဏှာကလာတာဒါကြောင့်ဘုရားကတဏှာပြည့်เสียပေါ်လာဟေးတရားဓမ္မတို့ဥပါဒံဘယ်ကလာပါလိမ့်တဏှာအကုသို့လားအကုသို့လားဩဒါကြောင့်အကုသို့ဆိုတဲ့တဏှာဆိုတာလိုချင်မှုရခြင်းမှုခင်ခြင်းမှုပေါ့ဗျာလိုချင်မှုရခြင်းမှုခင်ခြင်းမှုကတဏှာအာဇီဆွဲလန်းတာကဆွဲလန်းခြင်းကြောင့်ကာယကံဝစီကံနေနဲ့အာထုတ်တာကကာမဘဝအဲ့ဒီကာမဘဝဆိုတဲ့စေတနာကံတွေအမျိုးမျိုးဖြစ်သောကြောင့်ကာမဘဝဖြစ်เสียဇာတိဖြစ်เสียသဘောကျအင်းဇာမရဏလွတ်ခြင်းလို့ရှိရင်ဖြင့်ဒကာရမတို့ဒီနောက်ကတွေသိနိုင်မှဇီဇာမရဏလွတ်မယ်နောက်ကတွေမသိနိုင်ရင်ဇာမရဏလွတ်ပါမလားဒါဖြင့်ဒကာရမတို့နောက်ဆုံးပတိလောမပြောလာတာရိမ့်ပြီရှင်းမလားရှင်းပါဒီဘက်ကဘာပါလဲဥပါဒါပါပါကြည့်ပါလေထောက်တဲ့ဥစ္စာဒီဘက်ကဘာပါလဲတဏှာပါဒီဘက်ကထောက်တာလားဒီဘက်ကဘာပါလဲအေးဒါကြောင့်တဏှာကြောင့်ဘာဖြစ်လို့ဥပါဒံကြောင့်ကာမဘဝဖြစ်တယ်ကာမဘဝကြောင့်ဇာတိကြောင့်ဩဒါဖြင့်ဒီစရာမရဏဘဝတိုင်းများစွာအိုလိုက်ပေလိုက်အိုလိုက်ပေလိုက်နေတာကိုနောက်ဆုံးတွေးလာလို့ရှိရင်ဇာတိကြောင့်လည်းဖြစ်တယ်ကာယကံဝစီကံမနောကံကြောင့်ဖြစ်ပါတယ်။သာသမီနဲ့ပြည့်စည်ဆွဲလန်းမှုကြောင့်ဖြစ်ပါတယ်။သာသမီနဲ့ပြည့်စည်ကိုခင်မှုကြောင့်ဖြစ်ပါတယ်။ဒါနဲ့ခင်တာကတဏှာဆွဲလန်းတာကဆွဲလန်းခြင်းကြောင့်ကာယကံဝစီကံနေနဲ့ဘုရားပိုက်ခါနေကြတာတွေကကာမဘဝသဘောကျဘဝပြည့်စရာဇာတိပြည့်စရာပေါ်ပါလားအမလေးဒကာရမတွေခမားတို့အဲကြောက်စရာကောင်းလိုက်တာဥလာဝီဖြစ်စဉ်ကဖြင့်ကောင်းပါဗျာပေါ်သေးဘူးလားပေါ်ပါဗျာအိမ်ကြတော့ကိုင်းသီးလေးတွေချပြီးဒီတိုင်းရှိဒီတိုင်းကြည့်လိုက်ရင်ပေါ်လာလိမ့်ဒီတဏှာတွေကလည်းရှင်မေဒကာသိုက်တို့လက်သေးရှာကြအောင်စုနော်ဒီတဏှာလက်သေးရှာလိုက်တဲ့အခါကျတော့ဒီတဏှာပဲကလာပါလိမ့်မယ်လို့မေးလို့ရှိရင်ဖြင့်ဒကာရမတို့ခံစားကျင်တဲ့ဝေဒနာကလာတာပဲကောင်းကောင်းစားကျင်တယ်ဟုတ်လားဝမ်းတာကျင်တဲ့သောမနစကြောင့်လာတယ်ဒေါမနစကြောင့်ရောဒါဖြင့်သောမနစဒေါမနစဥပိ္ခာဆိုတဲ့ဝေဒနာတို့ကြောင့်တဏှာလာတာဒါဖြင့်ဝေဒနာဖြစ်เสียရှင်းမလားဝေဒနာပြည့်เสียတဏှာပြည့်เสียဥပါဒနာပြည့်เสียဘဝမဖော်ဆိုလိုက်ပါကာမဘောကာယကံဝစီကံမနောကံဘဝပြည့်เสียဇာတိပြည့်เสีย
အင်းဒါဖြင့်ဒီဇာမရဏတွေကိုနောက်ဆုံးຫນွေကြီးကိုဒကာရမတွေအရင်ဖြတ်ရှင်တဲ့ခါကျတော့ဖျားကနေမလိုက်တာပေါ့ဗျာမပါများတဲ့ခါအရင်မတွေ့ဘူးအဲဇာမရဏဆိုတဲ့အဆုံးကနေပြီးအညွန့်ကနေပြီးမလိုက်ပါမလိုက်တဲ့အခါကျလို့ရှိရင်ဒကာရမတွေသူကြီးလက်တွေတွေကသူပဲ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 ဆိုတာပေါ်လာလိမ့်မယ်ပေါ်ပြီလားအခုဝေဒနာတွေ့ရမတွေ့ရဝေဒနာကြောင့်တဏှာဖြစ်တယ်ရှင်းမလားရှင်းပါပြီကောင်းပြီဒါဖြင့်ဒကာရမတွေဝေဒနာကြောင့်တဏှာဖြစ်တယ်ဆိုတာပေါ်ကြဒါဖြင့်မနေ့ကကပြောသလိုဒကာရမတွေပြောရအောင်မယ်ဒကာရမတွေဘုရားသခင်ကိုရမရကြီးသည်တဏှာသိမ်းလို့လေနိဗ္ဗာန်ရောက်သွားဇာမရဏသိမ်းလို့ကောဩဒါဖြင့်သူကသမုဒိယသစ္စာဒီဘက်ကတွေကဒုက္ခသစ္စာသဘောကျဒါဖြင့်ဘုရားသခင်ကိုရောမြတ်ကြီးဖျားဖြစ်သွားတာဒီဒီတဏှာသိမ်းလို့ဒီဒုက္ခဇာမရဏဇာတိဇာမရဏဒုက္ခသိမ်းလို့ဖျားဖြစ်သွားဒါကြောင့်ဘုရားသခင်ကိုရောမြတ်ကြီးဒီဝါရီပဲနဲ့ရှုပလင်မှာပွင့်တယ်လို့ဆိုတာလူတိုင်းသိပြီလားဆရာသခင်ကိုရမကြီးပဲပွင့်ပါလေလွဲတယ်သဘောကျလွဲပါတယ်လို့ဆိုတော့ဒကာရမတွေကအာဒီဥစ္စာဘုရားရာဇဝင်ဝတ္ထုနဲ့အနန္တေချာနေတာပဲဆိုတော့ကဟုတ်ပါတယ်တဲ့ဝါရီပဲနဲ့ရှုပလင်ပေါ်မှာဖျားတော့ဖြစ်တာပဲဖျားရစ်ဖြစ်တာကအဲ့ဒါကပန္နံဘုရားသာဖြစ်ပြီးကြလားတကယ်သဗ္ဗညုတဉာဏ်ဘုရားကတော့ဖြင့်ဝေဒနာနဲ့တဏှာကြားမှာဖျားဖြစ်တယ်။သဘောကျဘယ်နေရာဖျားဖြစ်ပါ။ဝေဒနာနဲ့တဏှာဖျားဘယ်နေရာဖြစ်ပါလိမ့်ဝေဒနာဖျားဒီဘယ်နေရာဖြစ်ပါလိမ့်ဒကာရမတို့ဝေဒနာနဲ့တဏှာကြားမှာဖျားဖြစ်တယ်ဆိုတော့ဝေဒနာနဲ့တဏှာကြားမှာဒကာရမတို့သေးသေးချာချာမှတ်ပါတဲ့ဝေဒနာတွေဖြစ်ပြရှုလိုက်ဖြစ်ပြရှုတယ်ဒီထဲမှာမဲ့ရပဲဘူးလားမရပါဘူးဒါလည်းဒီစိမ့်လျာဖျားပဲလို့ဆုံးခဲ့ရချိုက်တော့ဒီနေရာမှာဝေဒနာတွေကိုအဖြစ်ပြရှုလိုက်အဖြစ်ပြရှုလိုက်တဲ့အခါကျတော့ဝေဒနာတွေကလည်းရှင်ဖြစ်ပြမြင်လားဖြစ်ပြတင်မုံဖြစ်ပြတင်ဆုံးတော့ဘုရားသခင်ကိုရမကြီးသောတာပတိမေရဒီနေရာမှာရအဲ့ဒီမဲ့ရလေဒီဘက်ကတဏှာသေးဒီဘက်ကတဏှာသေးသောကြောင့်ဒီဘက်ကနောက်လာမဲ့ဇာတိတွေဇရာတွေမရဏတွေမသေးဘူးလားဒါဖြင့်ဘုရားသခင်ကိုရမေကြီးဒီဝေဒနာနဲ့တဏှာချားတဲ့မှာဘုရားဖြစ်တယ်ရိမ့်မိဘူးလားဘယ်မှာဘုရားဖြစ်ပါလိမ့်ဘုရားအစ်စ်ဖြစ်တာကဒီမှာသူတ္တိယဌာနကတော့ဘောဓိပင်နဲ့ရှုပလင်မှာပဲဘုရားစစ်သဗ္ဗိမတဉာဏ်ရတာကဒဂရမတို့မလေးတံဖိုလေးတံနဲ့သဗ္ဗိမတဉာဏ်ရတာကဒီချားမှာရရှင်းမလားတိုင်းဘုရားပဲနေရာမှာဖြစ်ပါလိမ့်ပေါ်ကြဝေဒနာဖြစ်တဲ့ရှုလိုက်တော့ဒီကမဲ့မဖြစ်ဘူးလားဖြစ်ပါကောင်းပြီဒီကမလေးတံဖြစ်သွားတဲ့အခါဒီတဏှာနောက်ကဝေဒနာပြည့်စရာတဏှာလာသေးရဲ့တဏှာလဲမလာတော့ဥပါဒဏ်နေရောကံနေရောအဲနောက်ဘုရားအနာဂတ်ဇာတိတွေကိုမရပါဘူး။ဇာမရဏတွေကိုမရပါဘူး။အော်ဘုရားသခင်ကိုရမေကြီးကဘုရားဖြစ်တော့တဏှာသေးတယ်။ဟုတ်လား။ခန္ဓာမှာအောင်တော်မူတယ်ဆိုတော့ဒီခန္ဓာတွေလာသေးရဲ့လား။မရပါဘူး။ဇာတိဇရာမရဏခန္ဓာတွေလာသေးရဲ့လား။မရပါဘူး။ရှင်းမလား။ဒါကြောင့်ဘုရားပွင့်ရာဌာနသိပြီလား။ဘယ်နေရာပါလိမ့်။ဝေဒနာနဲ့တဏှာကြားမှာဘုရားပွင့်တယ်ဆိုတာသိချာမှတ်ပါခင်များတို့သောတာပန်ဒီကျင်လဲဝေဒနာနဲ့တဏှာကြားမှာရှုတဲ့မဲ့ဝင်ရမယ်။သဘောကျ။သက္ကရာကံဒီကျင်လဲဝေဒနာနဲ့တဏှာကြားထဲမှာဘာလို့อ่ะရှုတဲ့မဲ့ဝင်ရမယ်။ကျေနပ်ဗလား။အဲအနာကံဒီကျင်များတော့ရောရှုတဲ့မဲ့ဝင်လိုက်လို့ရှိရင်တဏှာကြားလို့သာဆိုရတယ်တဏှာကိုလာသေးရလား။ရန်တာဖြစ်ခြင်းများတော့လည်းဘယ်နေရာနေချိုးကြတဏှာကြောင့်နေပြီမညာနဲ့ကြိုးစားလိုက်ကြိုးစားလိုက်တော့ဒီဘက်ကတဏှာမသေးဘူးလားရမ်းတာဖြစ်သောကြောင့်နောက်ခန္ဓာတွေကိုလာသေးရဲ့လားဇာတိဇရာမရဏတွေလာသေးရဲ့လားရှင်းမလားဒါဖြင့်ကိုယ်ကိုယ်တိုင်သောတာပန်တည်ခြင်းလဲဝေဒနာနဲ့တဏှာကြောင့်မှမဝင်ပါ
ကိုယ်ကိုယ်တိုင်သက္ကရာခံဒီခြင်းကိုရှင်းမလားကိုယ်ကိုယ်တိုင်နာရံဖြစ်ခြင်းကိုကိုယ်ကိုယ်တိုင်ရံတာဖြစ်ခြင်းကိုဒါဖြင့်မဝင်လိုက်သေးတဲ့တပင်လေကိလေသာရှုပ်တယ်တဏှာနေရောဥပါဒနာနေရောဘဝနေရောဇာတိနေရောဇေယမရဏနေရောအကုန်ရှုပ်တာပဲဒါဖြင့်ဓမ္မတို့ဒီဘက်ကအကုန်ရှုပ်သွားလို့ရှိရင်ဖြင့်ဒီဆိုတဏှာရှုပ်လည်းနိဗ္ဗာန်ဒီဘက်ကဇာတိဇရာမရဏရှုပ်ကောဒါဖြင့်တဏှာရှုပ်လည်းနိဗ္ဗာန်ခန္ဓာရှုပ်လည်းနိဗ္ဗာန်ဒါဖြင့်ဒီနေရာမှာခင်ဗျားတို့မဖြစ်အောင်လုပ်ပါသဘောကျကြပါလားဘယ်ကြားမှာကျိုးစားမှာပါလိမ့်ရှင်းမလားဩဒါဖြင့်ဒကာဓမ္မတို့ဝိပဿနာရှုဆိုတာပရိစ္ဆသမုပ္ပါဘယ်ကြားမှာရှုရမယ်ဆိုတာသိမှသာတယ်တဲ့ဒကာဓမ္မတို့ဒီရှုကျွတ်တော့မပေါ်အင်းဘယ်ကြားကနေရှုရမှာဒီနေရာမှာတော့ရှုရဌာနမရှိဘူးဒါကခမည်းတော်ဖြစ်ရှင်ဘို့ပေါ်ကြပါလားဒါဖြင့်ဓမ္မတို့ဒီနေရာကနေဖရာပွင့်ဖို့ရအတော်ရေးရှိဖရာပွင့်ဒီနေရာပွင့်တယ်ကုန်းတင်ညသောတာပန်တည်တာလေဒီနေရာမှာတည်တယ်တပည့်ကြနောက်တော့ဝါပတော်ဘုရားတို့တည်တာရောဒါဖြင့်ဓမ္မတို့ကိုယ်ခန္ဓာထဲမှာခန္ဓာရတော့ဖြင့်ဒီလိုဝိပဿနာလုံးမလုပ်တော့ဘူးဆိုလို့ရှိရင်ဝေဒနာတဏှာဥပါဒံကံသွားနေမှာပဲဒီကြတာလေးသွန်းလိုက်တဲ့အခါကျတော့ဆရာတော်မောင်ရှင်နေယူပေတရားလေးသွန်းလိုက်တဲ့အခါကျတော့ဒကာရမတို့ဒီဘက်ကအကုန်မပြတ်ဘူးလေဒါဖြင့်ဒကာတော့ဒီမဲ့ဝင်လို့ရှင်မဲ့ကိစ္စဖြတ်တယ်ဆိုတော့ဒီသမှုရသစ္စာဖြတ်ဆိုင်ခန္ဓာကိုယ်လည်းဖြတ်တယ်ဆိုတော့ကြောင့်အနာရခန္ဓာတွေရောလာသေးလားဒါဖြင့်ဒကာရမတို့ဒီခင်ဗျားတို့ခန္ဓာကိုယ်ထဲမှာဒါကဒကာရမတွေခန္ဓာကိုယ်ဖြစ်စေဘုန်းကြီးစီတရားနာလာတော့ဒီကြားမှာဘုန်းကြီးကဒါလေးသွင်းပေးလိုက်ဝေဒနာနဲ့တဏှာကြားမှာမက်ကလေးသွင်းပေးလိုက်ခင်ဗျားတို့ကိုယ်တိုင်အားထုတ်တဲ့အချိန်ကောဒီနေရာလေးအားထုတ်နေတဲ့ခါကျဒီဘက်ကတဏှာလေးရှုပ်ဒီဘက်ကဥပါဒံဒီဘက်ကကာယကံဝစီကံဒါပြန်မအားတဲ့ပုဂ္ဂိုလ်ကြတာဒီစဉ်တိုင်းသွားနေလို့တရားမနာတဲ့ပုဂ္ဂိုလ်ပဲလို့ဆိုကြဝေဒနာတဏှာဥပါဒံကံဇာတိဇရာမရဏရှင်းမလားတရားထုတ်တဲ့ပုဂ္ဂိုလ်ကြတော့ဝေဒနာနဲ့တဏှာကြမှာဖြတ်လိုက်တဲ့တွေ့ဝေဒနာကဖြစ်တဲ့ဒီကမဲ့လို့ခဏခဏမဟုတ်ဘူးလားဒီလိုလေးလည်းအားထုတ်လိုက်ပါရဒီဘက်ကတွေဘယ်နဲ့နေကြအကုန်မပြဘူးလားဒါဖြင့်သမုဒိယသစ္စာလည်းပြဒုက္ခသစ္စာရှင်းကြပါလားဒါဖြင့်ဓရမတို့တရားမှအာမထုတ်ဘူးဆိုဒီအစဉ်တိုင်းဟာနိုင်တိုင်းဆက်ကနိုင်ကွာနေရေးမိကြပါလားတရားမထုတ်တော့ပါဘူးရောင်ရွေဝေသာရေးသမီးရဲ့နဲ့ရှင်ဖြင့်ဝေဒနာဖြစ်ရှာတဏှာဖြစ်ရှာဒေါသဖြစ်ရှာဥပါဒနာဖြစ်ရှာဘောဘောဖြစ်ရှာမသွားပဲအဲနောက်တခါရောင်ရွေဝေဆိုင်ရှိပြန်တော့ပြောစရာရှုစရာရှိပြန်တော့လေဝေဒနာဖြစ်ရှာအကုန်လာပြန်လာဒါဖြင့်ပရိစ္ဆေသမုပ္ပါဒ်တနေ့ကိုဘယ်နှခေါက်ရှောင်းနေတုံးမေးရင်မနဲ့ပြကြဒါပြမရေတွက်နိုင်ရှောင်းလို့ရှိရင်မရေတွက်နိုင်၆ကြဇာတိရောက်ဇရာမရဏရောက်မကြပဲဘူးလားပေါ်ကြဗလားဒါပြဒကာရမတို့ဒီကြားသွင်းမြောင်သွင်းပါဆိုတာအလုတ်ထိုင်ပေးပါလို့ပြောတာဝေဒနာဖြစ်ပြစေအလုတ်ထိုင်ပေးလိုက်လို့ရှိရင်ဝေဒနာကဖြစ်ပြအလုတ်ထိုင်တာကမဲ့ဒီဘက်ကပရိစ္ဆေသမုပ္ပါဒ်ရေပန်းနေတယ်တော့ဒါဖြင့်သူများပြောလားမလုတဲ့ပုဂ္ဂိုလ်နဲ့လုတဲ့ပုဂ္ဂိုလ်ဤကဲ့သို့ထူးခြားတဲ့ဆိုတာကပေါ်လာသေးဘူးလားရှင်းမလားဒီဘက်သွားစရာတွေကတဘုံကြီးရှိတယ်တို့ဆိုလဲတဏှာကြီးပဲပြောမယ်လို့ဒကာဓမ္မတွေလည်းပြန်ပတ်မှလည်းစိုးတယ်ဘုန်းကြီးများလည်းပြန်ပတ်မှစိုးရတာရှည်လည်းသွားထိုင်အောင်ယနေ့ဒီရင်နာကြအောင်ဆို